အားလုံးပဲမင်္ဂလာနံနက်ခင်းပါလို့နှုတ်ခွန်းဆက်တာလို့ပါတယ်ဒီနေ့ယူဆောင်လာတဲ့ကောင်းစဉ်ကတော့တင်းတို့နှစ်အတူအစင်မပြတ်ရှိခြင်းလို့ကောင်းစဉ်ပေးထားပါတယ်ခရိယန်ယုံကြည်သူတိုင်းကိုဖျားပေးတဲ့တာဝန်တရားစီကိုထမ်းဆောင်ဖို့ရန်အတွက်ကျမတို့ကိုတာဝန်လေးပေးထားပါတယ်ထိုတာဝန်ကိုခြေပွင့်ရန်မှာအဓိကအချက်ပဲဖြစ်ပါတယ်ခရိယန်ယုံကြည်သူတိုင်းဤသာသနာဝန်ထမ်းဆောင်တဲ့အသက်သာများမှာဖျားသခင်ရဲ့ဘုန်းတော်ကိုထင်ရှားရစေပါမယ်ထိုပေးထားတဲ့တာဝန်တွေထဲကတစ်ခုကိုစမ်းချက်အဖြစ်ဖော်ပြလိုပါတယ်ရှမသဲခရစ်ဝင်ကျမ်းခန်းကြီး28အငယ်18မှ20ယေရှုသည်အနီးပါးသို့ချဉ်ကပ်တော်မူပြီးလျှင်ကောင်းကင်ဘုံ၌၎င်း၊မြေကြီးပေါ်၌၎င်း၊စီရင်ပိုင်သောအခွင့်တကိုးရှိသမျှတို့ကိုငါခံရပြီး၊သင်တို့ကြွား၍လူမျိုးတကားတို့ကိုငါတပည့်ဖြစ်စေလျှင်ခမည်းတော်၊ကြားတော်၊တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဘိသဇံကိုပေးကြလော။ငါသည်သင်တို့အာပေးသမျှသောပညတ်တို့ကိုစောင်းလျှောက်စေခြင်းကဆုံးမဩဝါဒပေးကြလော။ငါဒီလေကကဘာကုန်ဒီတိုင်အောင်သင်တို့နှင့်အတူအစင်မပြတ်ရှိသည်ဟုတပည့်တော်တို့အားမိန်တော်ဤ။ဤချမ်းပိုက်ထဲမှာနံပါတ်၁အနေနဲ့ကတော့သင်တို့သွား၍သင်တို့သွား၍ကျွန်ုပ်တို့ကိုတခင်ဖျားကတော်ခိုင်းနေပါတယ်နေရာတစ်ခုကိုစွန့်ခွာခိုင်းပါတယ်နေရာတစ်ခုကနေပြီးတော့မှထွက်ခွာခိုင်းနေပါတယ်အကာရံများကိုဖြတ်ကျော်ပြီးတော့မှအဲ့ဒီနေရာတစ်ခုကိုတွားခိုင်းနေကြောင်းကိုကျမတို့ကဤကြမ်းချက်အဖြစ်နားလည်ရနိုင်ပါတယ်အတိတ်ပဲဖွင့်ဆိုမယ်ဆိုလို့ရှိရင်တော့ရောက်တဲ့နေရာတိုင်းသွားတဲ့နေရာတိုင်းမိတိအရက်တွင်မဆိုကျွန်ုပ်တို့ကိုသာသနာပြုဖို့ရန်အတွက်တွားခိုင်းနေပါတယ်ကျွန်ုပ်တို့ဟာဆိုလို့ရှိရင်သာသနာပြုဖို့ရန်မှာလူအနေနဲ့ကတော့အလွန်ပဲခက်ခဲပင်ပန်းလာပါတယ်လူဆိုတဲ့အရာဟာအမျိုးမျိုးတိုင်းတွေနဲ့ကာယံထားတဲ့အရာလေးတွေကိုတွေးရှိရပါတယ်ဥပမာပြောရမယ်ဆိုလို့ရှိရင်တော့လူမျိုးရေးတတိုင်းနေရှိပါတယ်လူမှုရေးတတိုင်းနေလည်းရှိပါတယ်ယဉ်ကျေးမှုတတိုင်းနေလည်းရှိပါတယ်ကျမတို့ရဲ့ရေခမ်းမြေခမ်းရဲ့ပထူဝင်ဒေတာအနေထားအကွာဝေးစားတဲ့တတိုင်းနေအများကြီးကိုကျမတို့ကဆိုလို့ရှိရင်ကြောဖြတ်ပြီးတော့မှသွားဖို့ရန်အတွက်ဤကြမ်းချက်မှာဖော်ပြထားပါတယ်ကျွန်ုပ်တို့ကိုသူကမိမ့်မာထားခြင်းပဲဖြစ်ပါတယ်နံပါတ်1အနေနဲ့ကတော့လူမျိုးတကာတို့လူမျိုးတကာတို့ကိုရောဟာလူမျိုးတကာတို့ရဲ့တခင်ဖြစ်ပါတယ်ထို့ကြောင့်ပဲကျွန်ုပ်တို့ဒီလေလူမျိုးတကာတို့ထံသွားရောက်ရန်ဖြစ်ပါတယ်လူမျိုးတကာလို့ခေါ်ဆိုရမှာကဘာပေါ်မှာရှိတဲ့လူမျိုးများအလုံးကိုခေါ်ဆိုခြင်းပဲဖြစ်ပါတယ်သခင်ယေရှုဖျားရဲ့ဝါမြောက်ဖွယ်တည်င်းစကားဆိုလို့ရှိရင်ကဘာပေါ်မှာရှိတဲ့လူမျိုးအလုံးအတွက်ပဲဖြစ်ရပါမယ်ထို့သူများကိုဆိုလို့ရှိရင်အတိတ်သောလူသားစုတစုအတီးအပွင့်အဖြစ်စုဝေးတဲ့လူသားလို့လည်းခေါ်ဆိုထားပါတယ်။နံပါတ်3အနေနဲ့ကတော့ငါတပည့်ဖြစ်စေလေငါတပည့်ဖြစ်စေလေသခင်ယေရှုဖျားဒီကျွန်ုပ်တို့သွား၍လူမျိုးတကာတို့ကိုတပည့်ဖြစ်စေရန်မိမ့်မာတော်မူခဲ့ပါတယ်ဆုံးမဩဝါဒပေးရန်နဲ့ဟောပြောရန်သာမဟုတ်ဘဲနဲ့
ဘဲတော်ဖြစ်စေရန်တော်ဖြစ်စေရန်ကျွန်ုပ်တို့ကိုစေခိုင်းခြင်းပဲဖြစ်ပါれ။သခင်ယေရှု၏ဘဲတော်ဖြစ်ခြင်းအရာမှာမေရှိယ၏နိုင်ငံတော်အနှစ်သာရသခင်ယေရှု၏အသေးခံခြင်းနှင့်ရှင်ပြန်ထမြောက်တော်မူခြင်းတို့ကိုအတူတကွမျှဝေခံစားခြင်းတို့ပါဝင်ပါれ။ဘဲတော်ဖြစ်အောင်ပြုလုပ်ရာတွင်ထိုသူများကိုခရစ်တော်ရဲ့တကောအာနာတော်အောက်မှာအသက်ရှင်နေထိုင်ပြီးတော့ဖျားသခင်ရဲ့နိုင်ငံတော်ခီးလန်းကိုအလိုအလျောက်ပါဝင်စေရန်ဆောင်ရွက်ခြင်းပဲဖြစ်ပါတယ်။နံပါတ်၄အနေနဲ့ကတော့ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဘိဒ္ဓဇံကိုပေးကြလော။ကျွန်ုပ်တို့ဒီတပည့်တော်အသစ်တို့အာခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဤနာမ၌ဘိဒ္ဓဇံကိုပေးကြရပါတယ်ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဒီဖျား၃ပါးမဟုတ်ပဲတစ်လုံးတဝတီပဲဖြစ်ပါတယ်ဖျားသခင်ဟာ၃ပါးတစုဖျားဖြစ်တော်မူပါတယ်ဖျားသခင်၌ပုံစံ၃မျိုးရှိပါတယ်။နံပါတ်၁ကတော့ဘောရောဒီအနန္တတကုရှင်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းသောအရှင်ပဲဖြစ်ပါတယ်။နံပါတ်၂အနေနဲ့ကတော့ဘုရားသခင်ဒီကျွန်ုပ်တို့၏အပြစ်ကိုကယ်တင်ရန်နှင့်ကယ်တင်ခြင်းလမ်းကိုပြရန်မြေကြီးပေါ်သို့ကြွလာသောလူဇာတိကိုခံသောသားတော်ယေရှုဖြစ်ပါတယ်။နံပါတ်3အနေနဲ့ကတော့လူဇာတိကိုခံတော်သားတော်ယေရှုဖျားသည်ယုံကြည်သူတို့၏စိတ်နှလုံးတွင်ကိန်းဝတ်တော်မဆုံးနိုင်သောခြောက်ရအသက်သည်ဟူသောအသက်သစ်ကိုပေးသည့်တန်ရှင်တော်ဝိညာဉ်တော်ပဲဖြစ်ပါれ။ထိုဖျားသည်ကျွန်ုပ်တို့ကိုးကွယ်သော၃ပါးတစုဖြစ်တော်မူသောဖျားဖြစ်ပါれ။ကျွန်ုပ်တို့ဟာကိုရောဤနာမတော်၌ဘိဒ္ဓဇံကိုခံကြတော်ခါငါသည်ဖျားသခင်ဤအပိုင်ခရစ်တော်ဤအပိုင်ဖြစ်သည်ဟုပြောခြင်းပဲဖြစ်ပါれ။နိကောခန်းကြီး73အငယ်14မှာဖော်ပြထားပါれ။သခင်ယေရှုခရစ်ဤယေရှုတော်၎င်းဖျားသခင်ဤမေတ္တာတော်၎င်းတန်ရှင်သောဝိညာဉ်တော်ဤမိတ္တဟာရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းရေ၌နှစ်ချင်းပေးချင်းဟာဘဝဟောင်းကိုခရစ်တော်ဤသူသေခံပြီးတော့ဘဝသစ်ဟာခရစ်တော်ဤရှင်ပြန်ထမြောက်ခြင်းကဲ့သို့အသက်ရှင်ခြင်းဤအမတ်လက္ခဏာပဲဖြစ်ပါれ။တန်ရှင်သောဝိညာဉ်တော်အဖြစ်နှစ်ချင်းခံယူခြင်းဟာဖျားသခင်ကိုယ်တော်တိုင်ပေးသောဘိဒ္ဓဇံပဲဖြစ်ပါれ။အတွင်ဝိညာဉ်တော်ဤပြောင်းလဲလာသောဘိဒ္ဓဇံဖြစ်ပါれ။အတွင်ဝိညာဉ်တော်ဟာပြုပြင်ပြောင်းလဲခံရပြီးတော့ယုံကြည်သူဟာမြည်သည့်အခါမှရိမ့်ရိုင်ခြင်းမရှိကြောင်းလက္ခဏာလည်းပဲဖြစ်ပါれ။ရေ၌တာမကဝိညာဉ်တော်၌ဘိဒ္ဓဇံခံသူများဟာသာသနာတော်အတွက်မံကန်စွာဆက်ကပ်နိုင်ကြမှာပဲဖြစ်ပါတယ်။နံပါတ်5အနေနဲ့ကတော့ဆုံးမဩဝါဒပေးကြလို့ဆုံးမဩဝါဒပေးကြလို့ကျွန်ုပ်တို့ရဲ့အသက်တာမှာသင်ကြားခြင်းဟာဘဝတလျှောက်လုံးဆက်လက်သင်ကြားပြုလုပ်ရမှာဖြစ်တဲ့လုပ်ငန်းတစ်ခုပဲဖြစ်ပါတယ်။ဤခြေရဲ့ဆိုလိုရင်းမှာဘိဒ္ဓဇံခံပြီးသောသူတဦးကိုဆက်လက်၍တင်တန်းပေးပြီးလမ်းပြကူညီရမှာပဲဖြစ်ပါれ။ဘိဒ္ဓဇံမင်္ဂလာဟာအဘဲတော်တဦးဖြစ်ခြင်းဤသဘောတဘာဝကိုရည်ညွှန်းပြီးတော့ဆုံးမဩဝါဒပေးခြင်းအသက်ရှင်ခြင်းလမ်းများကိုညွှန်ပြခြင်းဖြင့်တွင်တင်ရမှာပဲဖြစ်ပါれ။လူပေါင်းတို့ဒီယေရှု၏မိန့်တော်မူသမျှကိုတင်ယူကြရပါမယ်အခြေခံအဖြစ်ပြောရရင်တော့
တောင်ပေါ်ဒေသနာဟာခရစ်တော်ဤချူချာသောတွင်တင်ချက်ပဲဖြစ်ပါれ။ထို့နောက်သခင်ယေရှုဤဂတိတော်ဖြစ်သောငါကြီးလည်းကကဘာကုန်ကြီးတိုင်အောင်သင်တို့နှင့်အတူအစင်မပြတ်ရှိသည်ဟုဆိုထားသောကြောင့်ကျွန်ုပ်တို့ဟာဆိုလို့ရှိရင်အထီးကျန်စရာလည်းမလိုပါဘူး။ယေရှုဖျားပေးတဲ့နီလန်းဖြစ်သခင်တကိုးတော်ကိုအစင်မပြတ်ရရှိနေပါれ။သခင်တကိုးတော်ကိုအစင်မပြတ်ရရှိပြီးနောက်ဆုံးမှာအောင်မြင်မှုသာသနာတော်ကြီးထဲသို့သခင်နဲ့အတူအောင်ပွဲဝင်ရမှာပဲဖြစ်ပါれ။ညီကုန်းချုပ်အနေနဲ့ကျမ်းစာတစ်ပိုက်ကိုဖတ်ပါမယ်။တမန်တော်ကြီးဝုထုခန်းကြီးတအငယ်၈သင်တို့အပေါ်သို့တန်ရှင်တော်ဝိညာဉ်တော်ဆင်းသက်တော်ခါသင်တို့ဒီတကိုးကိုခံရ၍ယေရုရှလင်မြို့မှစ၍ယူရာပီရှမာရိပီမြေကြီးစွန့်တိုင်အောင်ငါဤတက်တေဖြစ်ကြလိမ့်မည်ဟုမိန့်တော်မူ၏။ဂျာနာတူရောက်စီတိုင်း၌ဖျားပေသောတာဝန်တရားကိုမမေ့ဖို့ရန်နှင့်သင်တို့နှင့်အတူအစင်မပြည့်ရှိသောဖျားတခင်ထာမကျွယ်ဝသောကောင်းကြီးမင်္ဂလာများဖြင့်2022ခုနှစ်မှာပြည့်စုံပါစေလို့ဒီနေရာကနေဆုမွန်ကောင်းတောင်းလိုက်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်